ဦးမျိုးလိုင်ဝင်းကိုခေါင်းကိုက်စေခဲ့တဲ့ရန်ကုန်သားတွေအကြောင်းကိုတင်ဆက်ပေးကြပါမယ်။ဇွန်လ၄ရက်နေ့ကမြန်မာလိပွဲစဉ်ရှစ်ကဲအစောပိုင်းပွဲစဉ်တစ်ပွဲဖြင့်ရန်ကုန် United အသင်းနဲ့ AR United အသင်းတို့ရှင်ပြိုင်ကစားခဲ့ရမှာတော့ရန်ကုန်အသင်းကခိုးပြက်နိုင်ပွဲရရှိအောင်ဆွမ်းဆောင်နိုင်ခဲ့တဲ့အတွက် AR အသင်းရဲ့နီးပြချုပ်ဦးမျိုးလိုင်ဝင်းကိုတော့ခေါင်းကိုက်စေခဲ့ပါတယ်။ပြီးခဲ့တဲ့ပွဲစဉ်တုန်းကရတနာပုံအသင်းကိုခိုးပြက်နိုင်ပွဲရယူနိုင်ခဲ့တဲ့ရန်ကုန် United အသင်းဟာအခုပွဲစဉ်မှာလည်းကိုပြတ်နိုင်ပွဲကိုထပ်မံရရှိဖို့အတွက်သူတို့ရဲ့အကောင်းဆုံးလူစဉ်ဖြစ်တဲ့စီလာရန်နိုင်ဦးလှိုင်းဖို့ဘူဒေးဗစ်ထန်ဇဝင်းသိန်းဟင်းစရာလင်းစာနီထက်စားတဲ့ကစားသမားတွေနဲ့ပွဲထွက်လာခဲ့သလို ARE United အသင်းကလည်းလိုအပ်နေတဲ့နိုင်ပွဲတွေရရှိဖို့အတွက်ရွှေကိုအောင်နိုင်ဝင်းရှားစားအောင်ဝေယံလင်းသူရန်ပိုင်ဆိုးမိမိအောင်စားတဲ့ကစားသမားအစုံတွေနဲ့ရှင်ပြိုင်ကစားခဲ့ပါတယ်ပွဲစားတွေကရန်ကုန် United အသင်းက ARE အသင်းဘက်ကိုထိရောက်တဲ့ဂိုးပေါက်ချင်းချမှုတွေပြုလုပ်နိုင်ခဲ့တာကြောင့် ARE အသင်းကကစားနေထားတဲ့တာရှင်ပြိုင်ကစားခဲ့ရပါတယ်။ပုဂ္ဂတချင်း32မိနစ်မှာတော့ရန်ကုန် United အသင်းရဲ့နောက်ခံလူဒေးဗစ်ထန်ရဲ့ခိုးဖန်တီးပေးမှုကတစ်စက်စီလာကရန်ကုန် United အသင်းအတွက်ဦးဆောင်ကိုစတင်သွင်းယူပေးခဲ့ပါတယ်။ ARE အသင်းကတော့ဦးဆောင်ကိုခွင့်ပြုပေးလာပြီးနောက်ပိုင်းမှာလိုအပ်နေတဲ့ခြေပါကိုပြန်လည်ရရှိဖို့တိုက်စင်ဖွင့်ကစားဖို့ကြိုးစားလာခဲ့ပေမယ့်ဇဝင်းသိန်းကပုဂ္ဂတချင်း36မိနစ်မှာဒုတိယဦးဆောင်ကိုထပ်မံသွင်းယူနိုင်ခဲ့တဲ့အတွက်ပထမပိုင်းပြီးမှတော့ရန်ကုန်အသင်းက2ဂိုးဂိုးမရှိဆိုတဲ့ရလက်နဲ့ဦးဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာလည်း ARE အသင်းကအထာနှေးနေတဲ့အတွက်ရန်ကုန် United အသင်းရဲ့တိုက်စင်မှုစီလာကပွဲကစားချင်း46မိနစ်မှာတတိယဦးဆောင်ဂိုးကိုထပ်မံသွင်းယူနိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့ရန်ကုန် United အသင်းကလူစားပြောင်းလဲမှုတွေပြုလုပ်ပြီးကစားအားချခဲ့တာကြောင့် ARE အသင်းကတိုက်စင်မြင့်ကစားလာနိုင်ခဲ့တယ်လို့ပွဲကစားချင်း59မိနစ်မှာတော့ ARE အသင်းရဲ့အသင်းကောင်းဆောင်အောင်နိုင်ဝင်းကခြေပါကိုတစ်ကိုးပြန်လဲသွင်းယူနိုင်ခဲ့ပေမယ့်အချိန်ပို4မိနစ်မှာတော့ဒေးဗစ်ထန်ကရန်ကုန် United အသင်းအတွက်စတုဒ္ဒမြတ်ဦးဆောင်ဂိုးကိုပြန်လည်သွင်းယူခဲ့တာမို့ပွဲပြီးဆုံးချိန်မှာတော့ရန်ကုန် United အသင်းက၄ဂိုးတဂိုးဆိုတဲ့ရလနဲ့ဂိုးပြတ်နိုင်ပွဲကိုရရှိယူနိုင်ခဲ့ပါတယ်။ရန်ကုန် United အသင်းက ARE အသင်းကိုဂိုးပြတ်နိုင်ပွဲရရှိအောင်ဆွမ်းဆောင်နိုင်ခဲ့တာကြောင့်လက်ရှိချိန်မှာတော့ရမှတ်22မှတ်နဲ့အမှတ်ပေးစရာကိုယာယီဦးဆောင်ထားနိုင်ခဲ့ပါတယ်။ ARE အသင်းကတော့ရမှတ်4မှတ်သာရရှိသေးတဲ့အတွက်တန်ဆဲဆောင်တန်တရာထဲမှာရုန်းကန်နေရဆဲဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ ARE အသင်းရဲ့နီးပြချုပ်ဦးမျိုးလိုင်ဝင်းကိုခေါင်းကိုက်စေခဲ့တဲ့ရန်ကုန်သားတွေအကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။